တင်ပြနေရှင်နဲ့ရှင်သက်နူညံ့တဲ့ထီထွေးမှုတွေနဲ့ရွှေပြည်နှင်းရဲ့ကိုလိန်တနကပါရီလို့ရှင်ဖန်ဆိုင်အလားဝင်ပါတဲ့အပြုံးနဲ့မျက်နှာလေးကိုပူတင်လေးလိုနူညံ့ဝင်ရစီမယ်ရွှေပြည်နှင်းရဲ့အသားပြည့်တနကမျက်နှာလေးပူတင်ခရင်လာရနေပြီးတော့ပေးတဲ့ကြီးကိုကပြပါမယ်ကိုခင်လိုက်ကတာကြီးကြီးလက်ကောက်တာလေးကကြပါရစေအဲ့လောက်လက်ကောက်တာများရင်မကခိုင်းတော့ပါဘူးခင်ဗျာဖဲဒီကောင်မလောင်းမလဲနဲ့ကြည်မဲပါဘယ်လိုအဲ့လိုထိုးတန်းရိုးရိုးသချင်းမပါဘာချင်းမင်းသားသချင်းလေးနဲ့ကမှာပါပြောပြလိုက်ပါမင်းသားပါအန္တရာကျောင်းမှာ3နှစ်ရေခဲရင်ရောက်ပါကျွန်တော်ရှေးပေါက်ကရုံးမှာဆိုပြီးပြုံးမပြနဲ့တော့နေရုပ်ကတော့လုံးဝအဲအားကြောင့်မင်းကရုံးမှာပဲမင်းပဲကရုံးမှာအဲ့တော့မင်းသားကလည်းနဲ့မင်းသားကြီးမင်းသားကလည်းတကယ်မင်းသားပါပန္တရာကျောင်းစင်းတယောက်မင်းသားကျွန်တော်ပန္တရာကျောင်းစင်းကျောင်းစင်းအားကျောင်းမင်းစင်းတော့ငါတို့ကတော့ဆက်လိုက်ဖွာသေးတယ်အဲ့တော့ကမယ်အဲ့တော့မင်းသားကလေကမယ်လာပြီဇမင်းသားလေးတင်းစောတင်းစောစိုင်းပြီကမျောမြန်မာတလေးစင်မြင့်မောတင်းတင်းတဲတဲထေဝလာသနောအောင်စီတဲ့ငင်းငင်းညောင်းတောင်းထိုင်ကကြည့်အချက်မကောင်းဘူးမကောင်းဘူးချင်းအေးတော့ဒါပရိသတ်နဲ့ဒီတချင်းနဲ့ကတိတ်မလိုက်ဖက်မကောင်းလို့မကောင်းလို့နော်ဒီစလုပ်ပါကောင်းလို့Mone vida pochiye mo nai ma bu mama ye Mone vida pochiye mo nai ma ai law myan naw chanaw ma so nai du a tat tat chi la daw a mo a nen nen le khan ma khan nai yaut tat chi mong saung daw lo phit myo kwa ho ta chi le na ka ben chin a phe ye a me ye a ko ye a pho ye a pho ye a long paw ye 900 chanaw lo me ta su de ba a ko ye ဘယ်ဆောင်မျိုးစံဟဲ့လားဟောရိုက်တယ်ဓမ္မပဲအဲဒီမိတချင်းနဲ့ဒီမိတချင်းနဲ့အဲ့လိုဟန်ဇာလီဘော်ဝဲပါနေကိုလေးကြားနေစေအလုံးချစ်တဲ့ဟန်ဇာအဲ့ဒီချင်းနဲ့တိတ်မပေါဘူးဘာဟန်ဇာမိုးဝဲကိုကြော်ညာတယ်လို့ဖြစ်မှာပေါ့အဲ့ဒါငါဘယ်လိုလုပ်ခင်းလိုက်နာမယ်ပေါအောင်ကမှာခင်းလိုက်နာမယ်ထဲအဲ့ဒီဟန်ဇာတချင်းနဲ့ခင်းလိုက်တချင်းအဲ့လိုလားခင်းလိုက်နာမယ်ပါအောင်ပြီးရောဟုတ်ပြီတင်ချာတကပုံကြီးတကယောက်ျားပါတာတင်ချာတကပုံကြီးတကယောက်ျားပါတာရွှေမိုးလေဝေမိုးလေဖီလုံးမတာဒီလိုက်လေဒီလိုက်လေတင်ချာတကပုံကြီးတကယောက်ျားပါတာရွှေမိုးလေဝေမိုးလေဖီလုံးမတာဒီလိုက်လေဒီလိုက်လေအရှင်ရကညိုညိုနောက်ရကညိုညိုရွာမလို့နမလို့ကြောက်ကတာအဲ့လိုပဲဆက်လက်ချင်တယ်ငယ်ပဲဘာသာတယ်ဘာသာလဲမင်းခွေးသားလားမခင်ဝင်သားပါနေမမခွေးသားကဲပေးတော့ကျွန်တော်တို့ညီကိုနေအောင်မိတ်ဆက်ပါမယ်ကျေးဇူးရှင်ပေးတာများခင်ဗျာကျွန်တော်တို့နိုင်ငံတော်ရုပ်ရှင်နဲ့ဗီဒီယိုတိကျသအောင်ဟာတာမင်းသားဒိန်းတောင်ဖြစ်ပါတယ်ခင်ဗျာကျွန်တော်ခင်လာပါပရိသတ်ကြီးသံဃာ့စာခွက်ပြောင်းမယ်သံဃာ့စာပရိသတ်ကမင်းမယ်လင်းနေမဟုတ်ဘူးအာဘယ်လိုပြောပြောလိုက်ညနာလေးကပေကလက်ပေကလက်တောင်းကြည့်လိုက်မြောက်ကြည့်လိုက်ပြန်မင်းငါခွင်းငါဒိုးကြတာမင်းတောက်ဆင်းတော့ပေးသတော့ဂျိုးတရတယ်ကွာတမ်းမသိလို့ဘာသားလဲမင်းမလားမြင်သားနင့်မေမလားမြင်ပေးသတော့ကိုခမင်းရှင်ဟင်းရှင်မင်းရှင်မေတန်လန်လွန်အမေမင်းနဲ့မခေါ်နဲ့မင်းနဲ့ကြည့်တဲ့လူကြောက်မှမကြည့်ရောမြန်မာလေးကိုယူလိုက်နင်းမေမရိုက်လိုက်ခမသွားတော့မရှိတော့ပရိသတ်ဆိုတာကိုကျေးဇူးရှင်ပရိသတ်ဟုတ်လားအဲ့တော့ပရိသတ်ကိုရင်းရင်းချင်းချင်းလေးနဲ့ဘယ်လိုပြောကျွန်တော်ခင်းလိုက်ပါခင်ဗျာဩမင်းကြောက်မနေဘူးလားဟောမနေဘူးရှင်ချင်းလိုက်ပါတင်တိုင်းနေမတတ်ဘူးလားတတ်ဘူးလို့ပါပြောလိုက်မျက်နှာလေးကတောင်းမလို့ရောက်နေရောက်ချင်လားဟေ့မင်းနာမည်ဘာလို့လဲကျွန်တော်မောင်ခင်းလိုက်ပါခင်ဗျာမင်းနာမည်ဘာလို့လဲကျွန်တော်မောင်ခင်းလိုက်ပါခင်ဗျာရက်ကွက်ထဲမှာဖဏတ်တွေလဲခိုးတာဘာလို့တော့ကျွန်တော်မောင်ခင်းလိုက်ပါခင်ဗျာခလေးစီတရားလူကြီးစီတရားရတယ်ဗျခလေးစီကမတော်လို့ယူမလို့ဟာဟာဒီစောက်ကတော့ဆွဲလို့မရဘူးကွာဖနက်ခိုးတဲ့လူမင်းသိဘာလဲလောက်တိမှာလဲမသိကျွန်တော်တိတိကျကျမသိပါဘူးခင်ဗျာဘောအဲ့လိုပြောပါလားရက်ခွက်ထဲမှာဖနက်တွေလဲခိုးတာဘူးလို့ကျွန်တော်တိတိကျကျမသိပါဘူးခင်ဗျာရက်ခွက်ထဲမှာဖနက်တွေလိုက်ခိုးတာဘူးလို့ကျွန်တော်တိတိကျကျမသိပါဘူးခင်ဗျာမင်းအဖေဘူးလို့ကျွန်တော်တိတိကျကျမသိပါဘူးခင်ဗျာအမေရနေနေရိုက်ပါမနဲ့တယောက်ညတော့တာမေဘွက်ပေါက်ဟာဟာရိုက်လိုက်ငါမေဘွက်ပေါက်တယောက်မင်းအဖေနာမည်မင်းမသိဘူးလားသိတာဘောဦးမြလိုင်းကွာအာဦးမြလိုင်းလို့ပြောပါဦး
မင်းအဖေနာမည်ဘယ်လိုဦးမြလိုင်ပါခင်ဗျာမင်းအဖေနာမည်ဘယ်လိုဦးမြလိုင်ပါခင်ဗျာမင်းအမေဘာလုပ်တော့ဦးမြလိုင်လုပ်ပါတယ်ခင်ဗျာခဏခဏလုပ်တာဖေမနေ့ကညကတောက်ရှောက်တော့ကြောက်ဦးတယ်တော့ဟာတင်ပြနေရှင်နဲ့ရှင်သက်လူငယ်နဲ့ဒီတွေမျိုးတွေနဲ့ရွှေပြည်နယ်ရဲ့ကိုလိန်တနကဘာရီလို့ရှင်မင်းအမေအလုပ်ကိုမင်းမသိဘူးလားဟာမင်းမဘာလုပ်လားဘာလုပ်မစင်းမနေ့ပြန်လို့ပေးတာကွာဘယ်ကြပါစနေလိုက်ကောဟာအဲ့လိုရှိမပြောနဲ့ပတ်စံနေလိုက်တော့ပါတယ်ခင်ဗျာဒါပဲပြောအတော်လေးပဲအတော်လေးပဲမင်းအမေဘာလို့တော့ပတ်စံနေလိုက်တော့ပါတယ်ခင်ဗျာမင်းအမေဘာလို့တော့ပတ်စံနေလိုက်တော့ပါတယ်ခင်ဗျာမီးပွိုင်းမှာမော်တော်ပီကယ်တွေဘာလို့တော့ပတ်စံနေလိုက်တော့ပါတယ်ခင်ဗျာသူမကောက်ချင်ကလေးတယောက်ကိုနေစားပေးပြီးကောက်ခန့်ဟာဟာမကားဖန်ခံမင်းမဲနော်မဟုတ်ဘူးလေအခုခေတ်ကအဲ့ဒီခေတ်မဟိုးတော့ကခေတ်ဟုတ်လားအခုခေတ်မှာမော်တော်ပီကယ်တွေကတကယ်ဝင်နှန်းကောင်းနေဟုတ်တယ်နော်အဲ့တော့ကားတွေကမောင်းတော့လမ်းပေါ်မှာအင်ဂျင်ဝိုင်းတွေညိုးနေလမ်းကြီးပါအင်ဂျင်ဝိုင်းတွေညိုးတော့တီဆူးလေးနဲ့လိုက်တော့ပြီအဲ့လောက်ထိလိုက်လို့ဝင်နှန်းကောင်းဝင်နှန်းကောင်းဟုတ်တယ်တန်ပြောမီးပွိုင်းမှာမော်တော်ပီကယ်ကြီးဘာလို့နေလဲအင်ဂျင်ဝိုင်းတွေညိုးလို့တီဆူးနဲ့တုတ်ပါတယ်ခင်ဗျာမီးပွိုင်းမှာမော်တော်ပီကယ်ကြီးဘာလို့တော့အင်ဂျင်ဝိုင်းတွေညိုးလို့တီဆူးနဲ့လိုက်တော့နေပါတယ်ခင်ဗျာမီးပွိုင်းမှာမော်တော်ပီကယ်ကြီးဘာလို့တော့အင်ဂျင်ဝိုင်းတွေညိုးလို့တီဆူးနဲ့တုတ်နေပါတယ်ခင်ဗျာလာကုန်ရတုံးကမင်းမြတ်မလေးဘာလို့လဲအင်ဂျင်ဝိုင်းတွေညိုးလို့တီဆူးနဲ့တုတ်နေပါတယ်ခင်ဗျာဒဇက်ဒဇက်ကြရခင်ဗျာတောက်ရှော့အော်ခေလိုက်ပါပြောလို့ပြောမှမသိသိပါတယ်ဒီလောက်သိချာရှင်းရင်းလင်းပြောနေဦးဆိုလိုရှင်းတော့လိုရှင်းလေပါကရင်တို့ပြောစားမပီပြီပါတယ်ဘာလို့မပီရမပီပါဘူးဟဲ့ပီလို့ပဲပီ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 တော့မြည်တယ်ပီတယ်မပီပါဘူးမင်းလားပီတယ်လို့ပီငါပြောတာလိုက်ပြောရတယ်လေပရိသတ်ပရိသတ်မီမီမိုက်မိုက်အဖေဟေးပီပါတယ်ပီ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 တော့မြည်သေးတယ်နော်ဘယ်ကမီတို့ကိုတိုင်းမင်းနဲ့လိုက်ပြောမပီဘူးမင်းကပီတယ်ရပရိသတ်မီမီမိုက်မိုက်အဖေဟေးပီပါတယ်ပီတယ်နော်လိုက်ပြောရရတယ်ပရိသတ်ပရိသတ်မီမီမိုက်မိုက်ငါသားဖြာသုံးရိတ်တစ်ချိန်တိုင်းစားတယ်အဲ့တော့မင်းတကယ်ပြီးလားပြီးတယ်တကယ်ပြီးတယ်နော်ပြီးတယ်ပြီးငါပြောသလိုလိုက်ပြောနိုင်မှာရတယ်ပြောမယ်လေပြောချင်ဟမ်ညဝရိယမီးတက်900ညဝရိယမီးတက်900အမေချက်ချင်းပြောလို့ချက်ချင်းပြောလို့ပြီးတယ်နော်မီးတက်ချင်းပြီးတယ်နော်အဲ့မပြီးပါဘူးမင်းလျက်တစ်ပဲ့ပြောရင်မပြီးဘူးပြီးတယ်မပြီးဘူးပြီးတယ်အဲ့ဆိုမင်းပြီးတယ်ဆိုနားပိတ်ထားလိုက်ဘာဆိုင်လို့လဲမင်းဟုတ်တယ်လေနားပိတ်တာငါဘယ်လိုကြားတော့မှာအမဟုတ်လေမင်းပခုံးလေးကအဲ့လိုပုတ်လိုက်တာနဲ့မြဝရိယမီးသက်900မနေလွယ်လွယ်လေးမင်းပြီတယ်မပြီဘူးဘယ်လိုသိမလဲသိလားဘယ်လိုသိမင်းပြီလို့ရှိရင်ပရိသတ်ကငြိမ်ပြီးတော့နားထောင်ဟမ်မင်းမပြီဝောဆိုကြီးွားလိုက်ပါဟာဝောထီသွားကြီးရမှာလေဘကိုးမာတွေကိုွေးတက်တယ်အဲ့လိုက်လိုက်မနောင်းနဲ့ကောင်းပြောတာကိုသိခါနဲ့ကိုနေလေမသိလေဝောနော်ပခုံးကိုပုတ်လိုက်တာနဲ့မြဝရိယမီးသက်900ရတယ်နားပိတ်လိုက်ခင်းလိုက်ခင်းလိုက်ခင်းလိုက်အဲ့ဒီကောင်မကြားတော့ဘူးခင်လိုက်နာမည်သာကြီးနေတာအဲ့ဒီကောင်မျိုးမကောင်းဘူးသူ့အတော်ဆိုရင်လေအပြိုကြီးအပြိုကြီးနဲ့ခလေးနှစ်ယောက်နဲ့အဲ့ဒီခလေးတွေဘယ်သူနဲ့ရမှာမသိဘူးအဲ့ဒီခလေးနှစ်ယောက်ကဘယ်သူနဲ့ရတာလဲဟင်ညဝရီယာမိသား900ဘာကြီးရလဲအမတ်ကမမလို့ရှာလိုက်ပါလားပြီးတယ်မပြီးပါဘူးပြီးတယ်ပြီးပြန်နာပိတ်နာပိတ်ခင်လိုက်ခင်လိုက်အဲ့ဒီကောင်လေဘာမှတ်နေလဲကဲမျိုးမကောင်းတာသူ့မှာညမာလေးတယောက်ရှိတယ်18နှစ်တည်းအသက်ကတော့18နှစ်မပြည့်သေးဘူး12လပိုင်းမှာပြည့်မှာဟွန်းဘိုက်ကြီးနဲ့အဲ့ဘိုက်ကလက်တယ်မပေါ်ဘူးအဲ့ဒီဘိုက်ကဘယ်သူနဲ့ရတာလဲဟင်ရဝရိယမိသား900ဟုတ်တယ်နော်မိသားကြီးဟုတ်တယ်နော်ဘာကြီးကလည်းအမတ်တမလို့ရှာလိုက်ပါလားပြီးတယ်မပြီးပါဘူးပြီးတယ်မမိသားကြီးတော့ရင်းနေမှာအဲ့လူကြီးတော့ပါလားဟုတ်တယ်မင်းနားပြန်ပိတ်လားပိတ်တယ်ခင်ဗျားတို့ခင်ဗျားတို့တတ်တူးတွေထိုးတာလို့ယောက်ျားအစင်ပတ်နေလားအဲ့ဒီကောင်အချောက်ကားတွေရိုက်တာမနေဘူးအဲ့ကောင်အချောက်စိတ်ပေါက်နေတာဟိုတလောကလည်းတောင်ညုံခွဲကိုတွားပြီးတော့လေယထာလန်ပေးမှလေကောင်လေးတွေနဲ့ယုံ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 နဲ့ယထာလန်ပြန်ထွက်လာတော့ဘဝကွာတာကွာတာနဲ့အဲ့ဒါဘာဖြစ်လာတာလဲဟင်မင်းညမလှုပ်ပြန်လာတာဟေးဖဆိုင်အလားဝင်းပါတဲ့အပြုံးနဲ့နင်နာလေးကိုပူတင်းလေးလိုနူးညံ့ဝင်းစီမယ်ရွှေပြည်နယ်ရဲ့ဒီတနေ့ကမျက်နှာလေးပူဒင်းခရမ်။အဲ့လိုပဲပြောလိုက်စမ်းနဲ့ဂဲပဲ။အဲနောက်မိသားကြီးနော်နောက်မိသားကြီးနော်။မိသားကြီးကငါညမကြတော့သူမဟုတ်လို့မျက်နှာပြက်သွားတယ်။ဘာဖြစ်လို့လူငယ်လူရွှေတော့တဲ့။အေးဘာဖြစ်လို့စိုးသွားတဲ့အချိန်ကိုကြည့်ရော။နေဘာဖြစ်ဒီအချိန်မှာမင်းလာကြတဲ့မြို့ကမြဝတီသိတယ်လေမြဝတီဆိုတာလူငယ်တွေအများကြီးပဲ။ဟုတ်အေး။အော်ပြူးပြူးကြွကြွစိုးရမှာ။ပြူးပြူးကြွဘာသိစိုးရ။အာမင်းရတယ်ဒိန်းတော်မြမျိုးချွတ်ကခေတ္တချင်းတပုတ်ကိုဒီတဲ့ပုံစံနဲ့ဆော်ပြမယ်။နားတောင်ကြီးလက်ခုပ်လေးတွေပြီးပါ။ဟဲ့လို့ကျွန်တော်တင်ငယ်ချင်းဒိန်းတော်တချင်းကိုစတိန်ရှိုးကိုဆော်ခဲပါ။ဆော်ခဲ။ဆော်ရင်လည်းကောင်းခဲပါ။ဘယ်တော့မှမကောင်းစေ။မနောက်တော့နော်မင်းကမနောက်ဘူးနော်။ဒီမှာနေ။ဒီလိုလားမှာ
ဒီမနေ့ကမိတ်ဖူးကွာမင်းတို့ကြည့်ကြရမိတ်မစကားပဲနားဖတ်ချက်မကား